ဟုတ်ပြီဒီမှာမိဘုံကဖျားတပြီတော့ဒီရိတ်တာတကူမှာ15ရက်တရားစခန်းဝင်ပူပါတယ်ဗျာအဲ့ဒီနောက်မှာရန်ဖာရန်ခါရန်ခါပဲတရားထံဖြစ်ပါတယ်ခင်ဗျာဒါပေမဲ့အလုတ်သွားအလုတ်ပြန်မှာကာစီရင်တရားမှတ်တရားနာပုံမှန်လုပ်ဖြစ်ပါတယ်ခင်ဗျာအဆောင်နဲ့အလုတ်ကကတ္တနာရီလောက်ဆီရတာဖြစ်တဲ့အတွက်တနေ့နှစ်နာရီလောက်တရားထုတ်ဖြစ်ပါတယ်ခင်ဗျာတပြီတော့ဒီမြင်မြင်နဲ့ကြားရင်ကြားတယ်တွေးရင်တွေးတယ်မှတ်ရင်အမှတ်တွေစိတ်လာပါတယ်ခင်ဗျာမျက်တောင်ခတ်တာတွေလက်ကလေးကွေးလိုက်တာတွေပါမှတ်ရပါမှတ်နိုင်လာပါတယ်ခင်ဗျာအခုနောက်ပိုင်းကျတော့မျက်တောင်မခတ်ခင်ခတ်ချင်တဲ့ခတ်ခိုင်းတဲ့စိတ်လေးကိုတည်လာပါတယ်ခင်ဗျာအမှတ်တမဲ့လုပ်တဲ့အရာတွေမှာတော့မှအဲ့ဒီစိတ်ခိုင်းတဲ့စိတ်ကလေးပါနေတာကိုထိတင်ရှားရှားတည်လာပါတယ်ခင်ဗျာတခါတလေဆိုရင်အဲ့ဒီစိတ်ခိုင်းတဲ့စိတ်လေးကိုမှတ်လိုက်ရင်ပဲမလုပ်ဖြစ်လိုက်တာတွေတောင်ရှိပါတယ်ခင်ဗျာအခုဆိုရင်ရုပ်ကိုတိတ်မမတ်ဖြစ်တော့ပဲနဲ့စိတ်ကိုပဲမှတ်လာဖြစ်ပါတယ်ခင်ဗျာအဲ့ဒီလိုမှတ်နေရင်လည်းစိတ်ထဲကအာယုံနဲ့ထိခိုက်လိုက်တဲ့အခါပေါ်လာပြီးတော့ကြံ့ရစ်ပြီးတော့တင်းစီးလို့မရပဲအလိုလျောက်ပျောက်ပြတ်သွားတာကိုထိတင်ရှားရှားတည်လာပါတယ်ခင်ဗျာစိတ်ရတခုတည်းနဲ့ဟိုဟာဖြစ်လိုက်ဒီဟာဖြစ်လိုက်ဖြစ်နေတာမဟုတ်ပဲနဲ့တစိတ်ပြီးတစိတ်ပေါ်လိုက်ပြောက်လိုက်သူ့တဘောသူ့တဘာဝဖြစ်နေတာတွေကိုတည်လာပါတယ်ခင်ဗျာအဲ့ဒါတွေကအမြဲတမ်းတည်နေတာဟုတ်မဟုတ်ပဲအာယုံစိုက်ပြီးမှတ်တဲ့အချိန်မှပေါ်လာတတ်ပါတယ်ခင်ဗျာတခါတလေပြန်စဉ်းစားရင်မပေါ်ပါဘူးခင်ဗျာတပြီးတော့တည်ကျင်တာကတပြီးတော့အခုတည်မြင်နေတဲ့ရာရီယာမြတ်စွာဘုရားဆုံးမနဲ့ညီပါသလားခင်ဗျာညီခဲ့ရင်မှန်ရင်လည်းဒီသက်ဆက်မှတ်သွားရမလားခင်ဗျာတရားတွေအားထုတ်လာရင်အိတာမင်းစရိယာအားနဲ့လာတာလို့ပြောကြပေးမယ်တပြီးတော့ခုထိအဲ့ဒီစိတ်ကိုပြေလို့မရသေးပါဘူးဗျာလမ်းစဉ်မှာခဲ့တက်မဲ့ပြီးတော့မှာပါဗျာအေးမောတာမေကုန်ပါတယ်နော်ပြီးသွားပြီဟုတ်ပြီဗျာအဲ့တော့တရားတွေတိုးတက်လာရင်ဆိုတဲ့ကဏ္ဍမှာယောဂီအခုမြင်လာတဲ့အနေအထားကယောဂီဒီဒါတရားတိုးတက်လာတဲ့သဘောပေါ့နော်ဟုတ်လို့ဟုတ်လို့တတိမြဲလာတဲ့ကစိတ်ရဖြစ်စဉ်လေးတွေကိုယောဂီပုဂ္ဂိုလ်သိလာတယ်ဒါမှန်တယ်တခုခုလှုပ်တော့မယ်ဆိုရင်လှုပ်ချင်တဲ့စိတ်လေးတွေပေါ်ပြီးမှလှုပ်ဖြစ်သွားတယ်လူတွေများစုကလှုပ်ချင်တဲ့စိတ်ကိုမမြင်နိုင်တဲ့အခါကျတော့ကောက်ကိုလှုပ်တယ်ပဲထင်တာမှနောက်ကစိတ်ခိုင်းတဲ့အရာရှိတယ်စိတ်စော်တဲ့အရာရှိတယ်အဲ့လှုပ်ချင်တယ်ပြောချင်တယ်ဆိုတဲ့အဲ့ချင်ဆိုတဲ့စိတ်လေးတွေကိုမြင်လာတာဒါတတိအရင်နဲ့ဆိုင်ကောင်းလာတဲ့သဘောပဲဒါကောင်းတယ်ဒါဒီတိုင်းပဲဆက်မှတ်ရအောင်ဟုတ်ပြီနော်ဒီနေရာမှာနော်ဒီစိတ်ရဖြစ်စဉ်တွေမှာစိတ်တစ်ခုပြီးတစ်ခုဖြစ်တာကိုလည်းမြင်နေဆိုရင်လည်းဒါကောင်းတယ်ဒါပေမဲ့အဲ့ဒါအကျဉ်းစားမြင်တာဘုံတို့စိတ်ဆိုတာကစောစောဘုံပြောထားတဲ့မှာဒီဟိုတစ်စက္ကန့်ကိုခရီးတသိန်းကျော်တော့ဖြစ်ပြပြောင်းလဲသွားတာဆိုတော့အဲ့ဒါတစ်ခုချင်းစီတော့မသိနိုင်တော့ဘုရားမှန်တွင်အဲ့ဒီတော့ယောဂီကဘာဖြစ်ဖြစ်စိတ်ရဖြစ်စဉ်တွေကိုအကျဉ်းမရပဲတစ်ခုချင်းစီတိလာတယ်အရင်လိုရောထွေးပြီးမှဟုတ်တော့မယ်နဲ့ရှင်းလာတယ်ဆိုတော့ဒါတတိတမာတိထပ်ပြီးအောင်လို့ဆိုတော့ကောင်းလာလို့ပဲဒါပေမဲ့အဲ့ဒါကထပ်ပြောရင်ဟုတ်ပါဘော။နားလည်အောင်ထပ်ပြောရရင်ဟိုကတမထအပက်အားများတယ်ဟိုဒီမမြဲတဲ့သဘောစိတ်ရဖြစ်စဉ်တွေကိုလည်းနားလည်နေတော့ဟိုဟိုဒါဝိပဿနာလည်းမြဲနေဒါပေမဲ့ဉာဏ်ပိုင်းမှာအားနေနေတာအဲ့လိုတတိနဲ့တမကြီးတော့အားကောင်းတယ်ဉာဏ်ပိုင်းမှာလည်းအားနေနေတယ်နိစနစ်ကြောက်မှုပိုင်းအားနေနေတယ်အဲ့ဒါယောဂီကဘာလို့တည်တယ်လဲဘာကြောင့်အားနေတယ်လို့ဖုံးဖုံးဖြေရတာလဲဆိုတော့ယောဂီအခုအိတာမင်းစီကမနာလိုဝင်တော်စိတ်တွေဖြစ်ပြီးမှမပယ်နိုင်ဘူးဖြစ်နေတယ်ဆိုတော့အဲအားနေနေလို့ပဲလမ်းတော်မှန်နေပြီးဆက်အားထုတ်ဖို့ပဲလိုတယ်ဘာဖြစ်ဖြစ်ယောဂီဘုန်းကြီးကိုမေးတာဝမ်းသာတယ်အဲလိုဖုံးဖုံးအခုဖြေပြီးလို့ရတယ်အဲယောဂီကတရားအားထုတ်ခြင်းကိုနံပါတ်1တိုးရမယ်အခုပုံမှန်အားထုတ်နေရတဲ့ကောအချိန်ဟုတ်လေပဲနည်းနည်းမြင့်အားထုတ်မယ်နံပါတ်2ကကမ္မထံကိုလည်းပြောင်းအောင်ဒီကမ္မထံကဒီဟာတစ်ခုတည်းပဲမှတ်မနေနဲ့ဈဉ္ဉံကိုလေးလေးနက်နက်ရှောင်မယ်ကိုတမာတိအာကောင်းတဲ့အာကောင်းကိုလေ့ကျင့်မယ်တတိတွေမြဲတဲ့မြဲအောင်လေ့ကျင့်မယ်ဝေဒနာတွေလည်းမှတ်မယ်ဒီအတုပကမ္မထံမရဏတတိကိုလည်းအခါအားလို့ဆိုပွားမယ်ဈဉ္ဉံကမ္မထံယက်ကမ္မထံဒီကမ္မထံလေးတွေကိုလည်းပြောင်းမှတ်မယ်တရားအထုတ်တဲ့အချိန်ကိုလည်းတိုးပြီးမှတ်မယ်ဟုတ်ပြီနော်ဒီစနစ်တကျတမာတိတည်ထောင်ပြီးတော့ဝေဒနာကိုလည်းအသေးစိတ်မှတ်နိုင်အောင်စူးစမ်းကြည့်မယ်ဆိုရင်ငါသူတစ်ပါးယောက်ျားမိန်းမမရှိဘူးဆိုတဲ့အတိတွေပို့ပို့တည်လာပေါ်ပေါ်တည်လာတယ်ငါမရှိဘူးဆိုတာနဲ့လောဘအလိုလိုငြိမ်းပြီးသားလောဘကသူပယ်စားတော့မလို့တော့ဒေါသကလည်းအလိုလိုပယ်စားမလို့တော့ဘူးเนาะအဲ့အတိတွေအများကြီးတည်နေအောင်ဆက်ခါဆက်ခါတတိအောင်ကောင်းတဲ့ကောင်လေးကြည့်ရင်ဘာအိတ်တာမြင်စီရမှာမဖြစ်လာတော့ဒါပေမဲ့ကိုယ့်ရဲ့တည်တဲ့အတိဟာပြတ်တောင်းပြတ်တောင်းတည်လိုက်တဲ့အခါကျတော့ဈာမကိလေသာဈာခိုးတယ်ဆိုတာအဲ့ဒါပြောတယ်ဒါကိလေသာရဲ့ဈာမဝင်လာတယ်ဘုန်းတော်အိမ်ကြီးခေါမိုးမိုးတဲ့ကောင်ကဥမာတက်ကြယ်တွေပဲမိုးမိုးတုတ်ပဲမိုးမိုးဟိုတစ်ခုဒီတစ်ခုမိုးမယ်မိုးရွာရင်မိုးလုံပါမလားမိုးပြီးဆိုရင်စိတ်နေအောင်မိုးပါတယ်အစင်တိုင်းမိုးပါတယ်ဟုတ်တယ်နော်အဲ့တော့ဒီတိုင်းလေးထက်တယ်ဆိုဒီတိုင်းလေးပဲထက်မှာလေအဲ့ဒါဒီလိုတွေသွားမိုးရင်ဆိုရင်ရောမလုံတော့ဘူးလေရေဝင်မှာပေါ့ဥပမာထက်တယ်ဆိုလည်းအစင်တိုင်းလေး
ဟိုနာတဘဒီနာတဘမိုးလို့မြောက်ဟိုနာတခုဒီနာတခုမိုးလို့မြောက်အစင်တိုင်းမိုးရတယ်လို့တတိကိုလည်းအစင်တိုင်းနဲ့တွားရတယ်အစင်ထဲမတွားပဲပုံပြောတယ်လို့ထတ်တော့ထတ်တယ်ဒေါင်းမြန်နေထတ်သွားမယ်ဟိုနာတကွက်ဒီနာတကွက်ဖြစ်တာကိရိတာမိုးတွေရတော့တဲ့ခါမှာမိုးရင်ရှုံပါမယ်အဲ့မှာကိရိတာဂျားပေါက်သွားမှာအဲကိရိတာဂျားခုတယ်လို့ခေါ်တယ်ကိရိတာဂျားမကုတ်အောင်ကအသေးစိတ်စနစ်တကျအမှတ်ကိုစစ်တဲ့စိတ်အောင်နီးရမှန်တယ်ဒီတဲ့စနစ်တကျပို့ပြီးမြင့်ပြီးအားထုတ်ပါလို့ခွင့်ပြုကြပေးပါတယ်ဘဘွေရတရားမှတ်နည်းတွေ online မှာရှိတယ် Facebook မှာလည်းရှိတယ် YouTube MMC ဓမ္မ channel မှာရှိတယ်ရှာပြီးထပ်နာကြည့်တရားမှတ်နည်းအသေးစိတ်ဘဘွေတင်ပြပေးတာရှိပါတယ်